မြောက်ရီကော့ဂရိတ်ဒေါနာတောင်ကျော်အာရှလမ်းတင်မှာကုန်တင်ရင်စည်းတိတ်မောက်ရရေမောင်းတဦးသေဆုံးခဲ့ပါတယ်မြန်မာထိုင်းနယ်စပ်ကုံသွယ်လမ်းကြောင်းဖြစ်တဲ့မြောက်ရီကော့ဂရိတ်အာရှလမ်းတင်မိုင်နိုင်အမှန်ကီလိုမီတာ143မြင်းဆောင်144ကျမှာမော်တော်ယာဉ်တိတ်မောက်မှုဖြစ်ပွားကြောင်းတဲ့အရာကော့ဂရိတ်မြို့ယင်ထိန်ရဲတပ်စု81မှာရဲအုပ်အောင်ကျော်ဝင်းတဲ့အဖွဲ့ခရိုင်ရဲတပ်ဖွဲ့မှုယုံမှဒူရဲအုပ်စော်နိုင်မျိုးမရစကန်မှာတာဝန်မှုဒူရဲအုပ်ထဲဝင်တို့ကည9နာရီခွဲအချိန်ခန့်ကတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။ကော့ဂရိတ်ရဲတပ်ဖွဲ့စကန်မှာတာဝန်ရှိသူများကစစ်ဆေးရမှာဩဂတ်စ်လ26ရက်ည8နာရီခွဲအချိန်ခန့်ကမြောက်ရီဘက်မှာကော့ဂရိတ်ဘက်သို့စစ်နဘင်းကုန်တင်ရင်ဟာမုံမျိုးစုံဖားနဲ့တစ်ပင်မျိုးစေ့အိတ်စုစုပေါင်း 2250 အိတ်29.55 တန်တင်ဆောင်မောင်းနေလာစဉ်အခင်းဖြစ်နေရာအရောက်အချိန်မထိနိုင်ပေတစ်ဖက်ရင်ကြောကိုရောက်ရှိတိတ်မောက်ခဲ့ခြင်းဖြစ်ကြောင်းရဲမှတ်တမ်းများအရသိရပါတယ်။အဲ့ဒီရင်တိတ်မောက်မှုကြောင့်ရင်မောင်းဇုံဝင်းထဲမှာရေမြောင်းပေါင်နဲ့ညှက်ပြီးအခင်းဖြစ်နေရာမှာရင်တည်ဆုံးသွားခဲ့ပြီးရင်နောက်လိုက်အောင်လင်းပိုင်မှာဝဲဒူးပေါက်ပြဲဝဲချီစလုံးပွန်ရလက်ခုံပေါက်ပြဲတန်ရာရရှိတာကြောင့်ရဲတပ်ဖွဲ့နဲ့လူမှုကယ်ဆယ်ရေးအသင်းတို့ကကော့ဂရိတ်စည်းရုံးကိုပို့ဆောင်ပေးခဲ့ရတာဖြစ်ပါတယ်။အဆိုပါရင်တိတ်မောက်မှုကြောင့်ကော့ဂရိတ်ရဲစခန်းမှာရဲအုပ်အောင်ကျော်ဝင်းကရင်မစင်မချင်းမောင်းနေသူရင်မောင်းဇုံဝင်းထဲအားအရေးယူပြီးရန်တရားလိုပြုလုပ်တိုင်တန်းသဖြင့်ကော့ဂရိတ်မြို့မှရဲစခန်းမှာရင်ပ66မြင်းဆောင်2019ရာဇကြီးပုံမှ269မြင်းဆောင်339မြင်းဆောင်304ကကြီအရာအရေးယူစစ်ဆေးလျက်ရှိကြောင်းသိရပါတယ်။